Print head က Arduino online training course ကနေပြီးတော့ကျိုးဆိုပါတယ်ဒီနေ့သင်ကြားပေးမယ့်သင်ခန်းစာလေးကတော့ Arduino programming အပိုင်းနေပဲဖြစ်ပါတယ်ကျွန်တော်တို့အရင်ဘက်ကမပြီးပြတ်သေးတဲ့သင်ခန်းစာလေးတွေပြန်ပြီးတော့ဆက်လုပ်ပေးမှာဖြစ်ပါတယ်ကျွန်တော်ပထမဆုံး Arduino မှာရှိတဲ့ pin function တွေအကြောင်းကိုပြောပြမှာဖြစ်ပါတယ်အဲတော့ Arduino မှာကျွန်တော်တို့ analog pin တွေရှိပါတယ်A0 to A5 digital pin 0 to 13 ထိရှိပါတယ်အဲ့ဒီ pin တွေနှစ်ခုလုံးကို analog ကို digital pin တွေရော input အနေနဲ့ကြီးညာလိုက်တဲ့ချိန်မှာ digital input အနေနဲ့အလုပ်လုပ်ပါတယ် UF resistor တွေ off ဖြစ်နေပါလိမ့်မယ်နောက်တစ်ခုကတော့ကျွန်တော်တို့ output အနေနဲ့PMO function ကိုသုံးပြီးကြီးညာလိုက်တဲ့ချိန်မှာ digital output အနေနဲ့လုပ်လုပ်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ UF ကိုဝင်နေတဲ့ချိန်ကျရင် input UF ဆိုပြီးတော့ PMO function ကိုခေါ်ပြီးသုံးတဲ့ချိန်ကျမှသာလိမ့် UF ဝင်သွားမှာဖြစ်ပါတယ်အဲ့တော့ analog pin တွေကို digital pin တွေအနေနဲ့သုံးလို့ကြပါတယ်အဲ့တော့ analog read ကိုသုံးဖို့အတွက်ဆိုရင် pin mode function ကိုမဖြစ်မနေသုံးစရာမလိုပါဘူးကျောင်းတမှာ digital read နဲ့ digital write example လေးပြီးထားပါတယ် pin number 4 digital pin number 4ကိုကျွန်တော်တို့က digital read သုံးပြီးတော့ကျွန်တော်တို့လှမ်းဖက်လိုက်တာဖြစ်ပါတယ်အဲ့တော့အောက်က LED pin 7ဆိုပြီးပေးထားတဲ့ pin လေးကိုကျွန်တော်တို့ကဖြွင့်လိုက်ပေးလိုက် digital write ကိုသုံးပြီးတော့ဖြွင့်လိုက်ပေးလိုက်ကျွန်တော်တို့ဗန်နီတာဖြစ်ပါတယ် UR resistor တို့ကဆိုတာကတော့ကျွန်တော်တို့ input တွေဖတ်တဲ့ချိန်မှာမဖြစ်မနေလိုအပ်ပါတယ် UF ဒါမှမဟုတ်ပူတောင် UF ဆိုတာကတော့ကျွန်တော်တို့ကျွန်တော်ဖတ်မယ် input port နဲ့ပါဝါနဲ့ကြားထဲမှာကာတာရစ်စတာလေးကိုပြောတာပါအများဆုံးအားဖြင့်တန်ကီကိုသုံးလေးရှိပါတယ်ပုံမှန်ပြထားတဲ့အတိုင်းဦးတောင်းကတော့ကျွန်တော်တို့ဖတ်မယ် input pin နဲ့ ground နဲ့ကြားထဲမှာဖြစ်တာလားဖြစ်ပါတယ်အဲ့ရစ်စတာလေးကလည်းတန်ကီကိုပဲသုံးတာများပါတယ်ဒါပေမဲ့ကျွန်တော်တို့အပြင်မှာဒီလိုရစ်စတာထပ်မချိတ်ပေးပေးရမယ်နဲ့pin mode function ထဲမှာ input pf ဆိုပြီးတော့ပေးလိုက်မယ်ဆိုလို့ရှိရင် internal pf resistor လေးကိုကျွန်တော်တို့ကဝင်ပေးလို့ကြာပါတယ်။အပူအက်မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ဖတ်တဲ့data တွေမှားနိုင်ပါတယ်။ဒါ့အပြင်ကျွန်တော်တို့ဒီ NA ရှိနိုင်တဲ့အခြေအနေတွေရှိရတဲ့ကြောင့်ဒီ Arduino ထိခိုက်နိုင်တဲ့ pin တွေထိခိုက်နိုင်တဲ့အခြေအနေရှိရတဲ့ကြောင့်ကျွန်တော်တို့ pf ကို input မှာခေါ်သုံးနေရှိပါတယ်။ကျွန်တော် input output example လေးတွေရှိပါတယ်ကျွန်တော်တို့ input အတွက် button pin 2ထားပါတယ် LED pin 13ကိုတော့ကျွန်တော်တို့မီလုံးထုံးဖို့အတွက်ထားပါတယ်အဲ့တော့မီလုံးထုံးမဲ့ LED pin လေးတွေကို pin mode function သုံးပြီးတော့ output အနေနဲ့ပြင်ညာပေးဖို့လိုအပ်ပါတယ်ကျွန်တော်တို့ဒီ press လုပ်မဲ့ input ပေးမဲ့ button pin ကိုတော့ input အနေနဲ့ပြင်ညာပေးဖို့လိုမှာဖြစ်ပါတယ်အဲ့ဒီကြီးညာချက်တွေကို select function ထဲမှာပထမဆုံး RAM function ထဲမှာကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်အဲဒီနောက်မှာတော့ digital read လုပ်မယ် write လုပ်မယ် function တွေကိုအကြည့်ချင်းလုံးနေမယ် loop function ထဲမှာကြည့်ရမှာဖြစ်ပါတယ်အဲ့တော့ button pin မှာရှိတဲ့ value ကိုကျွန်တော်တို့ကတွားဖက်မယ်တွားဖက်ပြီးရင် LED pin မှာအဲ့ button value ကိုကြည့်ရမယ်ဆိုရင်တော့ကျွန်တော်တို့က button pin ကို press လုပ်တာရင်ကျွန်တော်တို့ high ရပါမယ်အဲ့ဒီ high ကိုတွားကြည့်လိုက်မယ်ဆိုရင် LED မီးလင်းမှာဖြစ်ပါတယ်ဆိုတာကျွန်တော်တို့ close နေရင်မီးလင်းပြီးတော့ close လွတ်လိုက်လို့ရှိရင်မီးပိတ်သွားမှာဖြစ်ပါတယ် analog read အကြောင်းကိုသူတို့ရှင်းပြထားပါတယ် analog read က analog signal တစ်ခုကိုသူက digital value analog to digital ပြောင်းပေးတာဖြစ်ပါတယ် analog signal တွေကတော့0 to 5 volt ဖြစ်မှာဖြစ်ပြီးတော့သူ့ကိုကျွန်တော်တို့က temperature resolution နဲ့ပြောင်းလိုက်တဲ့ချိန်မှာ
ကျွန်တော်တို့02 1023 ဒီ value တွေဖြစ်လာပါလိမ့်မယ်အဲ့ဒါကိုကျွန်တော်တို့ equivalent တန်ဖိုးတွေပြန်ပြောင်းခြင်းတဲ့ချိန်မှာအောက်မှာပြထားတဲ့ equation တိုင်းပြောင်းပြီးလို့ရမှာဖြစ်ပါတယ်အဲ့တော့ analog read ကိုကျွန်တော်တို့ခေါ်သုံးလိုက်တာနဲ့ analog pin ဟာ automatically input အနေနဲ့ပြောင်းလဲသွားမှာဖြစ်ပါတယ် input လို့သူ့အချင်းညာပေးကြမလို့ပါဘူး analog right ကတော့ကျွန်တော်တို့ဒီ PWM ကျွန်တော်တို့ထုတ်ပေးတာဖြစ်ပါတယ်အဲ့တော့ analog right က analog acid မဟုတ်ပါဘူးသူ့ကိုကျွန်တော်တို့က duty cycle ခုနဲ့ on off ပြုလုပ်ပြီးမှဖြစ်ပါတယ် 0 to 5 volt ကျွန်တော်တို့ကပေးလိုက်ဖွင့်လိုက်ပေးလိုက်ဖွင့်လိုက်ပေးလိုက်ပြုလုပ်ခြင်းအပြင်ကျွန်တော်တို့လိုချင်တဲ့every value တခုကိုထုတ်ပေးမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ 25% 50% 75% စသဖြင့်ပြောင်းလဲသွားတဲ့အချိန်မှာဖြစ်လာမဲ့ value တွေကိုပြထားပါတယ်ဒီဘက်မှာ oscilloscope နဲ့တိုင်းကြည့်တဲ့အချိန်မှာမြင်ရမယ် analog တွေကိုမြင်ရမှာဖြစ်ပါတယ်ဒါတော့ analog exercise လေးဖြစ်ပါတယ်ဒီလည်းဥပမာတော့ကျွန်တော်တို့ pin 6မှာကျွန်တော်တို့analog right နဲ့127တန်ဖိုးတစ်ခုကိုကျွန်တော်တို့ကထည့်ပြလိုက်ပါမယ်ထည့်ပြလိုက်ပြီးကျွန်တော်တို့ကဒီဘက်ကနေပြီးတော့ analog read နဲ့ပြန်ဖက်ပြီးတော့ပြမှာဖြစ်ပါတယ်အဲ့တော့ pin 6နဲ့ A0 နဲ့ကိုချိန်ထားပြရမှာဖြစ်ပါတယ်အဲ့မှာ A0 ကိုသူက integer အနေနဲ့သိရဆိုတာကိုကျွန်တော်တို့ပြောပြလိုပါတယ် A0 ကိုဘာကြောင့် integer အနေနဲ့သိလဲဆိုတော့သူ့ programming နဲ့မှာ define လုပ်ပေးထားလို့ဖြစ်ပါတယ်function ဆိုတာပါလေ function ဆိုတာသင်္ချာရဲ့ function တွေကနေယူထားတာဖြစ်ပါတယ် input တစ်ခုရှိမယ်ဒီ process တစ်ခုတွေဝင်သွားမယ် function ဆိုတဲ့အတွက်ချက်တစ်ခုတွေဝင်သွားမယ်အဖြေတစ်ခုထွက်လာမယ်ဒါကို function လို့ခေါ်ပါတယ်အဲ့တော့ function မှာကျွန်တော်တို့က data တစ်ခုထည့်ပေးလိုက်မယ်ဆိုရင်ဝင်သားဝင်ပေးထဲမှာ input argument အနေနဲ့ထည့်ပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်အဲ့ဒီလို value ကိုထည့်သုံးပြီးတော့ရလာတဲ့အဖြေတွေကို return နဲ့ပြန်ပေးရမှာဖြစ်ပါတယ်ပြန်ပေးတဲ့ value ရဲ့ data type ကိုဘယ်ဘက်အဆုံဆုံးမှာရေးပေးရမှာဖြစ်ပါတယ် C နဲ့တခြား programming ဒီ C နဲ့ C++ programming တွေမှာဆိုလို့ရှိရင် function တစ်ခုကိုရေးသားတဲ့ချိန်မှာ function ရဲ့ prototype ကို include အောက်ဘက်မှာသွားရေးပေးခဲ့ရတာရှိပါတယ် Arduino IDE မှာတော့အဲ့လိုရေးဖို့မလိုအပ်ပါဘူးတခြားတန်းသုံးလို့ရပါတယ်အဲ့ function တစ်ခုမှာပါဝင်တဲ့အစိတ်ပိုင်းတွေကတော့ function ရဲ့နာမည်ရှိပဲ function ရဲ့ဘယ်အဲ့နာမည်ရဲ့ဘယ်ဘက်ချက်မှာကျွန်တော်တို့ဒီ function ကနေပြန်ပေးမဲ့ data အရဲ့ data type ကိုကျွန်တော်တို့ကြီးညာပြရမှာဖြစ်ပြီးတော့ညာဘက်ချက်ကဝင်းသားဝင်းပေးထဲမှာ input argument တွေထည့်ပြရမယ် input value တွေထည့်ရမယ် variable နာမည်တွေကိုကြီးညာပြရမှာဖြစ်ပါတယ်နောက်ဆုံးမှာကျွန်တော်တို့ပြန်ပို့ပေးမဲ့ data ကို return keywords သုံးပြီးတော့ပြန်ပေးရမှာဖြစ်ပါတယ်တကယ်လို့ပြန်ပေးစရာ data မရှိခဲ့ဘူးဆိုရင်ဗာ data type မှမဟုတ်တဲ့ file ကိုပေးရမှာဖြစ်ပါတယ်အဲ့ function ကိုရေးတဲ့အချိန်မှာကျွန်တော်တို့ဒီမှာနမူနာလေးတွေရေးပြတာရှိပါတယ် function ကိုခွဲထုတ်ပြီးတော့တည်တဲ့ရေးမယ်ကိုရေးချင်တဲ့ instruction တွေကိုတကယ်လို့ name တစ်ခုပေးလိုက်တာဖြစ်ပါတယ် name တစ်ခုပေးလိုက်ပြီးအဲ့ function name ကိုကိုလိုတဲ့အခါတိုင်းမှာ record သုံးမှာဖြစ်ပါတယ်ကျွန်တော်တို့ဆုံးဖြတ်ချက်တွေချဖို့အတွက် program ရေးတဲ့ချိန်မှာဒီကျွန်တော်တို့ control statement တွေကိုသုံးရပါတယ် if statement ကတော့ကျွန်တော်တို့အချက်အလက်တစ်ခုကိုမှန်လားမမှန်လားစစ်ဆေးတဲ့အချိန်မှာသုံးပြပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်ဒီ better value က high ဖြစ်နေလားမဖြစ်နေလားဆိုတာကိုဒီ if statement ကကျွန်တော်စစ်ထားတာဖြစ်ပါတယ် high ဖြစ်ရင်တစ်ခုလုပ်မယ်ဒါမှမဟုတ်ရှင် if s ကိုသုံးထားတဲ့အတွက်ကြောင့် if statement မှားသွားတာနဲ့ s ကအလိုလိုထပ် run မှာဖြစ်ပါတယ် if မှန်လို့ရှိရင်တော့ဒီ s ကိုအလုံးမလုပ်တော့ဘူးအော်ဒီမှာဆိုရင် तू က all operator ကိုသုံးထားတာတွေ့ရမှာဖြစ်ပါတယ်ဒီ if မှာဆိုကျွန်တော်ကဘယ်ဘက်ချင်းကဂွေးနဲ့ statement မှန်ခဲ့သည်ဖြစ်စီဒါမှမဟုတ်ညာဘက်ချင်းက statement မှန်ခဲ့သည်ဖြစ်စီဆိုတဲ့သဘောမျိုးနှစ်ခုတည်းတစ်ခုမှန်တာနဲ့အလုံးလုံးမဲ့ all operator အချောင်းနဲ့အချောင်းဖြစ်ပါတယ်တကယ်လို့ဆိုတာကျွန်တော်တို့က and operator နှစ်ခုလုံးမှန်မှာအလုံးလုံးမဲ့အခြေအနေမျိုးဆိုရင် and operator ကိုအသုံးပြုပါတယ် and operator ကအမှန်ဆန်နှစ်ခုဖြစ်ပါတယ်
အဲ့ကျွန်တော်တူလားမတူလားစစ်တဲ့အချိန်မှာ equal to နှစ်ခုကိုသုံးတာကိုဟို view size ပို့လို့ပါတယ် equal to တခုတည်းဆိုရင်အဲ့ဒီဖြေကမားပါတယ်အဲ့တော့ equal to ဆိုတာဒီလိုရေးရပါတယ်ကြီးလားကြီးလားဒါမှမဟုတ်တူလားငယ်လားငယ်လားဒါမှမဟုတ်တူလားမတူဘူးလားခုနကျွန်တော်ပြောခဲ့တဲ့ or operator and operator bitwise or operator နဲ့bitwise and operator တွေဒီလိုမျိုးအသုံးပြုရတာဖြစ်ပါတယ်။အဲ့တော့ဒီမှာမှားတဲ့အမှားကတော့ equal to တခုတည်းသုံးတဲ့အမှားဖြစ်ပါတယ်။ equal to တခုတည်းဆိုရင် c မှာ assignment operator ဖြစ်ပါတယ်။ assign လုပ်လိုက်တာဖြစ်ပါတယ်။ဒီမှာကျွန်တော်တို့ for loop ကိုသုံးပြထားပါတယ်။ for loop ကတော့ကျွန်တော် initial value တခုရှိမယ်။ပြီးရင်သူ့ကိုစစ်ဆေးမဲ့ statement တခုရှိမယ်။ပြီးရင် incremental value ရှိမယ်။အကျဉ်းရအတွက်အတိအကျဆောင်ရွက်ခြင်းတဲ့အခါမျိုးမှာ for loop ကိုအသုံးပြုပါလေ for loop မှာဘယ်တစ်ချိန် run မလဲဆိုတာဒါကြောင့်သိရင် for loop နဲ့ run ပါလေဒါမှမဟုတ်ရှင် array တဲ့ index ကို change ပြီးကစားခြင်းတဲ့အချိန်မှာ variable တွေကိုအစဉ်တိုင်းကစားခြင်းတဲ့အချိန်မျိုးကြာလို့ရှိရင်ကျွန်တော်တို့က for loop ကိုအသုံးပြုပါလေဒါလေးကကျွန်တော်ရေးရင်းနဲ့ထပ်ပြီးရှင်းပြပေးသွားမှာဖြစ်ပါလေဒီမှာဆိုရင် for loop ကိုနမူနာသုံးပြထားတာရှိပါလေ for loop မှာပထမဆုံးပေးထားတဲ့ value က control variable ပဲဒါမှမဟုတ်ဒီကျွန်တော်တို့ looping အရေးအတွက်ကိုရည်တဲ့အကျင့်အရေးအတွက်ကိုကျွန်တော်ဘယ်နှကျင့်ရှိပြီလဲဆိုတာကိုရည်အတွက်ကိုအသုံးပြုတဲ့ variable ဖြစ်ပါတယ် control variable လို့လည်းခေါ်ပါတယ်ဒီမှာသူ့ကိုပထမဆုံး initialize value 0ပေးထားပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ statement မှန်လားမှားလားအလျားချက်ကိုထိုင်စစ်ပေးရပါတယ် control value ရဲ့တန်ဖိုးကဒီ30ရက်ငယ်နေမှာသူကဆက်ပြီးတော့အလုပ်လုပ်မှာဖြစ်ပါတယ်ပြီးရင်သူကဒီတစ်ခုလုံး run ပြီးသွားတဲ့အချိန်မှာ increment တိုးပါတယ်နောက်ဆုံးကincrement တန်ဖိုးတက်တိုးပါလေပြီးလို့ရှိရင် control variable ကတော့တစ်ခါပဲဒီ assign လုပ်တဲ့ value initialize လုပ်တဲ့ value တစ်ခါပဲဟိုဖြစ်ပါလေ assign လုပ်ပါလေကျတဲ့အချိန်တွေမှာ increment လုပ်တော့ပြီးသွားလို့ရှိရင်မှန်စစ်ပြီးသွားရင်ဝင်နေတဲ့ account run ပြီးလို့ရှိရင် increment လုပ်မှန်စစ် run မှားတဲ့အချိန်မှာထွက်သွားမှာဖြစ်ပါလေအဲ့တော့ array တွေကိုအတူတဖြင့် for loop နဲ့တွဲသုံးပါလေ array တွေကကျွန်တော်တို့ဒီတွဲလိုက်ရှိနေတဲ့ array တွေရဲ့ value တွေကိုအစဉ်တိုင်းထုတ်ဖို့အတွက်ဆိုလို့ရှိရင် 0 1 2 3စသဖြင့် array index က0ကနေစပါတယ်။အားကြောင့်အဲ့လိုအစဉ်တိုင်းထုတ်ဖို့အတွက်ဆိုလို့ရှိရင် for loop တွေကကျွန်တော်တို့ variable ကိုသုံးပြီးတော့ index အနေနဲ့သုံးပြီးတော့အစဉ်တိုင်းဆွဲထုတ်ဖို့ကျွန်တော်တို့အသုံးပြုတာဖြစ်ပါတယ်။နမူနာလေးတွေကြည့်လို့ရပါတယ်။ while loop ကလည်းကျွန်တော်တို့ for loop နဲ့နည်းနည်းဆင်ပါတယ်။ဒါပေမဲ့ for loop ကတော့အချိန်ကြီးအတွက်ကိုအဓိကထားပြီးတော့ while loop ကတော့အချိန်မျိုးအဓိကထားပါတယ်။while loop ကဝင်ထဲမှာပေါ်ပြတဲ့ statement မှန်နေတယ်ဆိုလို့ရှိရင်မှန်နေတဲ့မြတ်ကာလပဲလို့ looping တဲနေမှာဖြစ်ပြီးတော့မှားတော့တဲ့အချိန်မှာ looping တွေကထွက်သွားမှာဖြစ်ပါတယ် while ကစစချင်းဒီ statement ကိုစစ်ဆေးပြီးမှာဖြစ်ပါတယ်ဒီ condition ကိုစစ်ဆေးပြီးမှာဖြစ်ပါတယ်အထက်ကတန်ဟိုကတော့ဒီစစ်တဲ့ condition ကတော့ if နဲ့အတူတူပဲဖြစ်ပါတယ်အဲ့တော့ while နဲ့ serial တော့ available ကိုတွဲသုံးမယ်ဆိုလို့ရှိရင်တော်လေးကိုအသုံးတဲ့လောက်တွေ့ရမှာဖြစ်ပါတယ်အဲ့ serial ပို့ရနေပြီးတော့ data ပို့လားမပို့လားဆိုတာကိုစောင့်ကြည့်နေပြီးတော့ data ပို့လိုက်တယ်နဲ့ကျွန်တော်တို့က serial.read ကိုသုံးပြီးတော့အဲ့ serial.print နဲ့ပြန်ပြီးတော့ထုတ်ပေးမှာဖြစ်ပါတယ်။အဲ့ကျွန်တော်တို့အနေနဲ့ဒီလောက်ဆိုရင် Arduino programming နဲ့ပတ်သက်ပြီးတော့အခြေခံတော်တော်လေးသိသွားပြီးတော့ယူဆပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။